ိနှန်းတော့ Photoshop တည်းရယ် Facebook ကမှ share video clip လေးနဲ့နှမျိုးရိုက်တာပါဗျာဟုတ်ကဲ့ပါအဲ့တော့ကျွန်မနဲ့အတူတူတွေ့ပြီးတော့ဖန်တီးတဲ့ဟုတ်ကဲ့ကျွန်တော်တကယ်ကြီးနဲ့နှစ်ယောက်တည်းပါဗျာဟုတ်ကဲ့ပါအဲ့နေရာပဲရဟုတ်လက်ခံရင်ခုဖြစ်တာတော့မရုစ်နဲ့ကလည်းဆရာရရင်းနေတယ်ရင်းနေရောမရုစ်ကလည်းဒီမဟုတ်ဟိုရိုက်မယ်ဆိုပြီးတော့ဟိုပြောလာတဲ့အချိန်မှာကြောင်းကြလာတဲ့အချိန်မှာလည်းမရုစ်တွေ့ဆိုတော့လည်းဟိုရိုက်ပေးမယ်နောက်ဟိုနောက်ကိုနဲ့လည်းအမြဲဟိုအဆက်အသွယ်လေးရှိရဲနောက်အမြဲတမ်းဒီမဟုတ်ဆိုလည်းပွဲတိုင်းလိုလိုမရုစ်နဲ့ပဲအလိုမျိုးဖြစ်တယ်ဆိုတော့ဒါကြောင့်မလို့ရိုက်လက်ခံဖြစ်တာပါကျေးဇူးတော်ပါဘာစိတ်နှံ့ရပစ္စည်းအဓိကတော့ဒီဇိုင်းလေးစမ်းတယ်နောက်ရေမိုးဆိုလည်းမြဲလို့လို့ဖြစ်တယ်ပေါ့နော်နောက်ရေမိုးကတော့သူကြီးရတဲ့သေးရလေးကြိုက်တယ်ဆိုတော့အဲ့လိုမျိုးပုံစံလေးဆိုတော့လပါတယ်ရေမိုးကနောက်ကြောက်ဆိုရင်စိန်နဲ့ဘလဲအဲ့လိုမျိုးကြိုက်တယ်အာကျွန်တော်လက်စွပ်နဲ့နှက်တော့ကြိုက်ပါတယ်ကျွန်တော်ယောက်ျားနှက်ချက်ရရရနှက်လို့စိန်နှက်လေးတစ်ဖက်လေးပါတော့ကြိုက်ပါတယ်ဆုရဝါနာပါဆိုဝါနာပါပါတယ်ဟုတ်ဟုတ်ဒါမှဆုနိုင်တဲ့ခါမှဆုရမှာပေါ့နော်ဟုတ်တူတူဆန်းဆန်းလေးလက်ပြအောင် story လေးနဲ့လုပ်ထားတယ်ပေါ့နော်ဆက်စားခြင်းကတော့သူတို့နှစ်ယောက်ကအာ site မှာလာပြီးတော့ anniversary present အတွက်လက်ဆောင်လေးနှာဝဲတာပြီးတော့မှဒီ fairy tale ကပ္ပာလေးတဲ့ရောက်သွားတာပေါ့ပြီးတော့မှဘလို့ပြီးသွားလဲကြတော့ကြောညာလေးထွက်မှာအားပေးပါအောင်လို့လည်းအလုံးပြောချပါရတယ်အဂျွန်ကဇန်လောက်ဆိုလို့ရှိရင်တော့ကြောညာလေးထွက်ဖို့ရှိပါတယ်ရှင်ဒီကြောညာလေးထွက်လာလို့ရှိရင်အားပေးကြပါအောင်အဲဒါအလုပ်လေးတွေအများကြီးပြည်တရအပေးမှုကြောင့်လူလေးအများကြီးရလာပါတယ်အဲ့တော့နောက်တဲ့အလုပ်တွေလည်းအများကြီးတက်လို့ရှိပါတယ်အဲ့တော့စိတ်နဲ့တော့လည်းအပေးသလိုလည်းကျွန်တော်လည်းအပေးကြပါဦးလို့ပြောချင်ပါတယ်ဗျဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒီ customer တွေဆိုကျွန်မတို့ ਨੇ လက်တွဲလာတာနှစ်ပေါင်းများစွာဖြစ်နေပါတော့ငငယ်လေးတွေကရွှေလာဝယ်တဲ့ customer တွေကဝင်းဝင်းနဲ့အခုဆိုစိတ်ဝင်တဲ့ customer တွေဖြစ်သွားတယ်အဲ့တော့ကိုယ့်ဘက်ကအကောင်းဆုံးဝယ်သူစိတ်တိုင်းကြအောင်ပေါ့နော်ဝယ်ဆောင်မှုနဲ့လည်းပေးဆက်နေပါတယ်လို့ပြောချင်ပါတယ်ရှင့်အများအားစိတ်နဲ့တော့ဒီမှာအောင်မြင်ပါစေဒီထက်အရန်လာတဲ့ဒီဇိုင်းနေနဲ့ရန်လာတဲ့ပုံစံနေအရန်လာတဲ့ကြောက်မြင်တာရောလည်းဒီထက်မကဖန်နေနိုင်ပါစေဒီထက်အများကြီးအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါ No Role and Action ဟာရရရတော့